နည်းနည်းတော့အဲ့လိုအမေကိုဟိုစိုးကျင်စိုးကျင်တာတော့မဟုတ်ဘူးနည်းနည်းလွှမ်းမိုးကျင်တာနိုင်ကျင်တာပေါ့နော်အဲ့လိုမျိုးတွေရောရှိရတယ်ဒါပေမဲ့အခုတည်းကသူ့တိတ်တော့လို့မလိုက်ဘူးနည်းနည်းအဲ့လိုကြံဟိုတန်းတဲ့နေညမှာလို့ပေါ့နော်တောင်းဟိုကြံတော့မကြံပါဘူးဒါပေမဲ့အဲ့လိုနည်းနည်းမမလေးတော့တချို့နေရာလေးပြောရတာပေါ့နော်အရန်အလိုလိုက်တော့လဲကြီးကြတာမျိုးတွေအဲ့လိုမျိုးဟိုတခြားလူဆိုလို့ရှိရင်အဲ့လိုမနေတာမျိုးတွေငိုတာရှိမှာဆိုလို့ဟုတ်ဒီလိုပုံစံမျိုးဘလို့အဖေမရှိဘူးဒီလိုမိသားစုလိုစီကမသားသူလူမျိုးရက်တည်ရမယ်ဆိုတော့သူ့ရဲ့စိတ်ထဲမှာအလိုလိုတည်နေတယ်လို့ပဲတခါလေကြောက်ရချင်းသူကြည်ရတယ်သူအမေရှိနေတော့မိနာကတ်တယ်မရှိရင်လည်းသူ့ဘဝနဲ့သူနေတယ်ဟိုအရင်ကြီးမဆိုးဘူးပေါ့နော်နောက်ပြီးတော့အလိုအမေနဲ့သူကအလိုပူပူကဲကဲအလိုမျိုးနေကြတာအဲ့အားလေးကတော့အရင်ချဖို့ကောင်းတယ်ဟုတ်သူကြီးကလည်းကတ်တယ်နေပြီနော်တီးလုံးကလည်းကတ်ဟုတ်တီးလုံးသူကတီးလုံးတန်ကြားရဲကတ်တယ်ဂီတာကိုမြင်တော့မနေနိုင်ဘူးဂီတာတီးရတွေ့လို့ရှိရင်လည်းတော့လှမ်းခေါ်ရခေါ်ရသူလာလာပေါ့နော်သူတီးပြအဲသူဂီတာနဲ့ပတ်သက်ပြီးတော့ဝါသနာပါပါပါဒါပေမဲ့ဟိုဒီဟာနဲ့အတန်ဝန်းဝန်းချပြုတ်ပွားတော့ဒီဟာဒါသူ့ရဲ့ဝါသနာကြတော့လုံးချင်တယ်လို့ပေါ့ဒါပေမဲ့ဒီဟာတော့သူပညာရေးနဲ့ပဲရင်ဆုံးပြီးပညာရေးဆုံးခန်းတိုင်အောင်လုပ်ပြီးမှပဲသူဒီလုပ်တည်ပေးလို့မှာပေါ့နော်ဒါပေမဲ့ဝါသနာရသူဂီတာတီးရဒီ instrument တွေပေါ့နော်သူဝါသနာပါတယ်ဆိုရင်တော့သူငယ်လေးတည်းတင်ပြီးမှာပါဟုတ်ပြီးတော့သူ့ကိုလူတွေကြားထဲမှာကွန်ဖီဒန့်ရှိရှိရေးရေးရင်းရင်းနဲ့ပေါ့နော်ထက်မြက်တဲ့မိမတယောက်ဖြစ်စေချင်တယ်ဒါပေမဲ့အဲ့ဒါလေသူ့ရဲ့ပုံမှန်မူတည်ရယ်ပေါ့နော်ဒါပေမဲ့အခုလည်းသူတွတ်ပါတယ်သူလိုပြောမယ်စိတ်လည်းနည်းနည်းဒီနေ့တွေ့စိတ်ဆက်လဲဆက်တယ်အဲ့လိုအခုဆိုလို့ရှိရင်ပျော့ပျော့ညံ့ညံ့အဲ့လိုပျော့ပြီးပြတ်ပတ်တယ်ပေါ့နော်မပါဘူးပေါ့နော်ဟောအရင်ကအဲ့လိုသူဖြစ်စေချင်တယ်အဲ့တော့နောက်ကနေသူ့ကိုဒီဘယ်တော့မှရှိရဦးမဆောင်သူ့ကိုနောက်ကနေပန်ဖို့ပဲမယ်အရာအားလုံးကိုပေါ့နော်ဘယ်ပြောမလဲရေးရေးရင်းရင်းနဲ့လုံးနိုင်ကြိုင်နိုင်လဲလူလည်းမကြောက်ဘူးအဲ့လိုမျိုးလေးဖြစ်စေခြင်းလဲအစ်တရာတော့နောက်ပညာဆိုလဲပညာတတ်တယောက်ပေါ့နော်ရေနုပညာလုံးလဲတော့သူအတိတ်တော့အားမပေးဘူးဒါပေမဲ့သူဖြစ်ချင်တယ်ဆိုလို့ရှိရင်တော့တာဂက်လေးပေါ့ဒါတော့တမင်းကြီးညှိအောင်ပေါ့နော်အခုတည်းကတော့ဘလိုစကိုင်းလဲဘလိုသူသူကြည့်လာတဲ့ခါကြာလို့ရှိရင်ဘလိုလေးလုံမယ်ဘလိုလေးထိမ့်မယ်ဘလိုစူပေးတံပေးစနစ်လေးနဲ့ဘလိုစီကန်းလေးလုံမယ်ဆိုပြီးခုတည်းကစိတ်ထဲမှာတွေးရအရန်တော့သူမချုပ်ပါဘူးဘာလို့ဆိုတော့ဟိုချုပ်အရန်ချုပ်တည်ရတဲ့ခါကြာတော့လဲအမေကိုအဲ့လိုမကတ်တာမျိုးမကြည်ရမျိုးဖြစ်မှာဆိုလို့လေအဲ့တော့ကိုကတော့ကို့ချစ်အောင်သူ့ထားမှာဟိုသူ့မှာတကယ်တကယ်အဲ့လိုခက်ခဲရှိလာလို့ရှိရင်ဒီလိုတိုင်မယ်ပေါ့ဆိုတာဒီအမေတယောက်ပဲရှိရဲဟာမျိုးပုံစံမျိုးပေါ့နော်အဲ့တော့အဲ့လိုပုံစံမျိုးဖြစ်အောင်ထားမှာတခုဆိုလဲအဲ့လိုဘယ်ပြောမလဲအပြင်ဒီဇိုင်းရောအထက်ကိုကိုယ့်ရဲ့ကိုမိသားစုကိုအမေကိုပို့ပြီးတံမိုးထားတတ်အောင်ပေါ့နော်ဟုတ်